online မှတဆင်တရား나ယူကြ곤သောယောဂီအပေါင်းတို့တော်ကောင်းတို့တရားတော်မြတ်တို့ကို나ယူနိုင်ကြဖို့ရန်အတွဲမိမိတို့အိမ်ကြီးဟအသည့်အသည့်၌နေရာယူပြီးကြပါရန်တတိပီနှိုးဆော်အပ်ပါသည် ထေရတော်မြတ်တို့ကို၌ယူတဲ့အခါဘာယုံတစ်ပ္ပစိတ်မသွားကြစီးပဲနဲ့၌ယူကြရံကိုလဲအထုမေတ္တာရခံအပပါတယ်ဒါဒနာတော်နှစ်2565ခုနှစ် กောสาตกเร1383คู่เนี่ยขวาสุละสัน20สนิณีคเรเน2020คู่เนี่ยจุลันละ100เยณิยังกงใดเดตจีตองอุกกละปะญุเนปารมีลา အမတ်တွေကြောင့်တည်းဆွေမြင့်မိုးမုတ်ဝိပတ္တနာဓမ္မရိပ်တာကြောင့်တည်းအဲ့တွင်း၌ကျင်းပပြုလုပ်အပ်သောအွန်လိုင်းတရားဆခန့်ပွဲတော်ကြီးတွင်ဟောကြားချီးမြှင့်တော်မူအပ်သောမိဆာဒိဋ္ဌိ68ပါး

တိတံပိတံကိยတနံပဏိတံဝေတေနာတ္တစေနတုထီโหတုဣဓာဝရခုမြမြများလူရှင်တို့ကြည်လင်ชวนပြနေထိုင်ကြသည့်ဌာနခว้างอิลุยวั่นైတော်၎င်း ခ um ိုရံဝါကလုံနကကုံပံမြတ်တို့ပြောပါကြတုံသောတိဘုံ၌တော်၎င်းဒဂေသူဝါစတုမဟာဝတ္ထိန်သားနှင့်ရာမသာတိန၆ပြီတို့၌တော်၎င်းဝိဒံနှစ်တအမြတ်နုအပ်တော် သင်္ကိဉ္စီယတနံအချင်းရွှေငွေပရမျာသတိအဖြင့်ညာပြလားစွာသောလောကီယတနာအဖျားပြသည်အာတိစင်ဆက်မသွေရှိ၍နိဗ္ဗာန်သို့၏တထာဂတိနမြတ်စွာဘုရားရှင်ကိုရမြတ်ကြီးသည်ဟူသောဘုဒ္ဓယတနာနှင့် သမတူညီသောနายတနထုလောကီရဏအဖျာပြတိနောအပ်တိစင်စိတ်ဧကအမအဖျင်မရှိယုဖြစ်ပါပေတော့ဤဤဒံပိတံခေအယံပိဧဝတံကို ဤတံ γα ရောအရှင်မြတ်ဒီဟုသောယရနာတိသာလည်းင့်ဘဏိဓမ္မောမြတ်သောယတနနှစ်သက်္ဆယမြတ်တို့စေယယရနာအစေတို့ဖြစ်ပါပြီတို့ဤတေနာတ္သိစေနာဤတို့မံကံသောဒသစကားကိုပြောဆိုရခြင်းကြောင့်ဒေတုံမာကံ อลุทธายกะอลุทธายิกามาเตียนาปริตตัปปังตโรกองตุเนตกว่าญามะปิเอตฺวินมีติงาเนถันจะกုံโตยหะชินลุปิตุปิตาอปังกะบาดุกะบาดาอปังตุอา သာဗရာယခုအချိန်ယခုကာလမှာအစပြူ၍နိဗ္ဗာန်သူရောက်သည်တိုင်အောင်သေဒီဒခနာကာလဘလုံးဒုဝတိ96ဖြာ98ဖြာမနှစ်သက်ဆရာကိုဘိယောဂာတို့မှာကင်းကွာခြင်းရဲ့ โกไซณเพชรจันทร์มาฉันตาจึงชื่อจักกုံทิหอตุหวนตุสิญเสเมตวีဖြစ်จักบาสิกုံตติตาทุตาทุตาทุ မိသဒိဋ္ဌိ62ပါးတို့ကိုဟောကြားလာခဲ့တာတတတဒိဋ္ဌိတတတဝါဒ၄ခုပြီးသွားပြီเอกេសံตตตဒိဋ္ဌိเอกេសံตตตวาฑ၄ခုလည်းပြီးသွားပြီဒီကနေ့ ဟုတ an e ်က And an ြပြီမဲ့မိစ္ဆာဒိဋ္ဌိကတော့အန္တဏ္ဍဝါဒလို့ခေါ်တဲ့မိစ္ဆာဒိဋ္ဌိ၄မျိုးအကြောင်းကိုဟောကြားပြသမှာဖြစ်ပါလေတဲ့အန္တဏ္ဍမိစ္ဆာဒိဋ္ဌိ၄မျိုးဆိုတာကဒီလောကကြီးကို a song si de long ne lu siu de an ta de ti ga tem yu ti lo ga ji di a song a pai a cha ma si bu lu siu de mai sa de ti ga tem yu ti lo ga ji di a chu do ni ya di ma a song si de จะทดนิยารีมาจรอสงหิสิบุโลยงจีเอนตานันตมัคสาดยทิกะตะญูทีโลกะจีติอสงหิสิติลีมะหุอสงหิมะหิติลีมะหุเทยามิยาอยู่เมัคสาดยทิกะตะญูสุปิโต အန္တအနန္တမိစ္ဆာဒိဋ္ဌိ၄မျိုးရှိတယ်။နဘာတိပါဠိလို့သလိုရှိအန္တမိစ္ဆာဒိဋ္ဌိနဘာနေအနန္တမိစ္ဆာဒိဋ္ဌိနဘာ၃အန္တနန္တမိစ္ဆာဒိဋ္ဌိနဘာလီနိဝန္တနန္တ မိဆာဒိဋ္ဌိတဲ့မိဆာဒိဋ္ဌိ၄မျိုးရှိပါတယ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဆအပ်တာတန္တိဘေခဝေဣကေတမနဖြမနအန္တနန္တိကအန္တနန္တံလောကတပညာပင်တိသတုဟိဝုတုဟိ ယေဟတော်မြတ်ဥチェသာတုဒီလောကကြီးထဲမှာအချို့သောတမနာပြမနာလို့ခေါ်တဲ့ယေဟပုံနာ၄တဲ့လောကကြီးကိုအဆောင်းရှိတယ်ရယ်လို့လည်းသူတို့ယူကြတယ်အဆောင်းမရှိဘူးလို့လည်းယူဆကြတယ် အချို့ဘက်ကအဆုံးရှိတယ်အချို့ဘက်ကအဆုံးမရှိဘူးဒီလိုလည်းပဲတည်ယူဆကြတယ်အဆုံးရှိသည်လီမဟုတ်အဆုံးမရှိသည်လီမဟုတ်တွေးတော်ဆင်ញင်ပြီးတော့သင်တဲ့လိုယူဆထားတယ်တိဋ္ဌိလည်းရှိတယ် ဒီလေမျိုးသောဒိဋ္ဌိတို့တွင်နံပါတ်1လောကကြီးအဆုံးရှိတယ်လို့ယူဆတဲ့ဒိဋ္ဌိဖြစ်ပေါ်လာခြင်းဤအကြောင်းတရားကဒီလောကကြီးဲမှာတချို့သောတမဏပြမဏတွေတရားအထောက်ကြတယ် တရားအားထုတ်တဲ့အခါမှာဥပစာရတမာတိအပ္ပနာတမာတိဒီတမာရီဒီကမှာတစ်ဆင့်ပထမဆံဒုတိယဆံတတိယဆံစသုထဆံနေရတယ်အဲ့ဒီတဆံနေရပြီတဲ့နောင်သူတို့က ဒေဝါဆက်ကုအဘိညာဉ်ကိုတဲ့ရကြတယ်။ဒီလိုဒေဝါဆက်ကုအဘိညာဉ်နဲ့ကြိပ်လိုက်တဲ့အခါကြတော့ဒီပုဂ္ဂိုလ်ကြီးရဲ့စိတ်ထဲမှာဘယ်လို ্তি သွားကြသလဲ။ဘယ်လိုယူသွားကြသလဲဆိုလို့ရှိရင်တတဝအယံလောကောပရိဝတ္တမောတဲ့။အယံလောကောဤလောကဤသည် အတဝအဆုံ si. းရှ um ိပြိဝတ္တုမောလုံးနေတ si ဲ့ဒီက봐လောကကြီးဟာအဆုံး less ရှိတယ်လုံး less လုံးနေလို့သူကယူလိုက်တယ်အဲ့ဒါကိုယောဂီပေါန်းတော်အပေါင်းတို့အတဝဒိဋ္ဌိလို့ခေါ်ရတယ်ဘာကြောင့်ဒီဇာအပိင္ညေရတဲ့ပုံစံကြီးက ဒီလောကကြီးကိုအဆုံးရှိတဲ့လုံနယ်လို့ယူဆကြတတယ်ဆိုလို့ရှိရင်တတို့တရားအာထုဆင်ကာလတောင်းကပฏิပါကနှမိတ်ကတိုင်ပฏิပါကနှမိတ်ဆိုတာသရတယ်ဒီကတိုင်ပရိပါကနှမိတ်ရပင်ညာညားတော်လေ ဒီမိစ္ဆာဒိဋ္ဌိတွေတိ့ရဲ့စေကြဝလာသုံးติအတိသူတို့ရဲ့အဘိငញနဲ့သူကအာယုံမပြုတ်နိုင်ဘူးစေကြဝလာသုံးติအတိတိ့သူကရဲ့အာယုံမပြုတ်နိုင်ဘူးအာယုံမပြုတ်နိုင်တဲ့အခါကျတော့တူတို့ရရတဲ့ဒိဗ္ဗစကုအဘိငញနဲ့ပဲ လဲ့လန်းမိရာအာယုံကလေးကို तू ကလောကလို့ तू ကတတ်မှတ်လိုက်တယ်။ဒိဗ္ဗစကုအဘိညာဉ်ဖြင့်အာယုံပြုတ်လို့ရတဲ့ဒီအာယုံလေးကိုပဲလောကလို့ तू တတ်မှတ်ပြီးတဲ့နောက်ဒီလောကကြီးဟာတဲ့အဆုံးရှိပါလား ဒီလေ icism, ာကက nah ြ There are There are ီးဟ <a> ာအလုံးကြီးဖြစ်ပါတော့လားအဲ့ဒီကဲတိုးတို့တူရှူသလိုက်တီးအတွက်ချက်ဒီလောကကြီးဟာအဆုံးရှိတယ်ဒီလောကကြီးဟာလုံလုံကြီးပဲလို့သူကယူတယ်မိဆာဒိဋ္ဌိဖြစ်သွားတယ်တဲ့ဒါကဘာကြီးလုံးနေကဘာကြီးပြားတယ်ဆိုတော့အယုသကလည်းပဲဒီလိုပဲနေမှာပေါ့ ทุกข์ก็แล้วเว้ทุละล้ํามีอย่าลิลาปิกบาจีลงเนออตะชู่จารอแล้วเวเอเดทุละล้ํามีอย่าเดปูปิรตุกะติติอัตวัจจกบาจีหาเดอไปไอชามะชีวูฐานမျိုးเวဖြစ်ပါได้มั้ย ဤတရားနဘာတိမိစ္ဆာဒိဋ္ဌိကဒီစัจจဝလာတိဟူသောလောကကြီးဟာအဆုံးရှိတယ်လုံးနေလို့ယူရမိစ္ဆာဒိဋ္ဌိတဲ့နဘာနှင့်မိစ္ဆာဒိဋ္ဌိကြတော့ဒီပုဂ္ဂိုလ်ကြတော့သူကအာလောကကတိုင်ပရိပါခနမိတ် စေကြာဝလာသုံးသည့်အထိသူကအာယုပြုတ်နိုင်တယ်စေကြာဝလာသုံးသည့်အထိတဲ့အာလောကကတိုင်ပရိပပဋိဘာကနမိတ်ကိုတဲ့အာယုပြုတ်ထိုင်သည်အတွက်၆။အော်ဒီစေကြာဝလာဤဟူသောလောကကြီးအဆုံးမရှိပါလားအပိုင်အခြားမရှိပါလား ဒီလိုယူလိုက်သည်အတွက်ချက်အနန္တဝမိဿဒိဋ္ဌိတဲ့ဒီစัจจဝလာรีဟူသောလောကကြီးဟာအဆုံးအပိုင်အချာမရှိပါလားမဆုံးနိုင်ပါလားလို့သူကယူလိုက်တယ်တကယ်တော့သောဒကပြောခဲ့တဲ့အတိုင်းပါပဲကတိုင်ပရိပါကနမိ့ကိုပဲသူတို့က လောကလို့သတ်မှတ်ပြီတော့ဒီလောကကြီးအဆုံးမိုင်ချာမရှိဘူးလို့ယူလိုက်ခြင်းပဲနာဗတ်သောမိစ္ဆာဒိဋ္ဌိဒီပုဂ္ဂိုလ်ကလည်းပဲတေသောသောကပြောခဲ့တဲ့အတိုင်းပါပဲသာသနာ့ဘကာလမှာသူကတရားအာထုပ်တယ်တရားအာထုပ်သည်အတောကြောင့် ਨੇ ဥပ္ပ assara တမာရီ အပ္ပနာတမာတိဒီလေရတယ်။အဲဒီကမတသင်းဇံအဘိညာဉ်တွေလေးတွေရတယ်။ဒီလိုဇံအဘိညာဉ်တွေရရတဲ့အခါကြတော့ဒီပုဂ္ဂိုလ်ကြတော့သူကအထက်နဲ့အောက်ကိုကြတော့သုံးတဲ့အထိသူကမကြည့်ဘူး။ เบื้องโกจาတော့တဲ့သူကသုံးတီထိကြည်တယ်ဒါကြောင့်ဒီပုဂ္ဂိုလ်ရဲ့อายุဆာကြတော့တဲ့ဩးဒီလောကကြီးဟာအแท่နဲ့အောက်ကတော့အဆုံရှိတယ်ဘုဒ္ဓမတော်တီတီယံအတဝါဘီအယတ်ဒီကတော့တဲ့အဆုံပိုင်ချမ်းမရှိပါလား သာကိုယောဂီပေါတ္တရောကောင်းသူအချို့သောအယထာဏတွေကအဆုံးအပိုင်းချားရှိတယ်အချို့သောအယထာဏတွေကအဆုံးအပိုင်းချားမရှိဘူးလို့သူကယူသားတယ်နံပါတိတဲ့မိစ္ဆာဒိဋ္ဌိနံပါလိကတော့နံပါလိထုံးစံအတိုင်းပါပဲတဂီဟောတိဝီမန်တိတဂီတဲ့သူကတော့တွေးတာ อุีมันทีเนี่ยปัญญาเนี่ยตัวสําคัญน่ะไอ้นี่ก็ตัวดุยโดสิ้นสาปัญญาอตุเนี่ยตัวสําคัญไปได้ขาจาတော့ดีปုกก็นัปติปုก္คိုလ်ရဲ့อายุวาระก็แลอမ้าပဲนบနှစ်ปုก္คိုလ်ရဲ့อายุวาระก็แลอမ้าတယ် nabla 3ပုဂ္ဂိုလ်ရဲ့အ യു ၀ါရကလည်းအမှားပဲငါအရှိုငါအတ္ဝိတာလည်းယှဉ်မှန်နေတယ်ဘယ်လိုသူရဲ့အ യു ၀ါရအရာသူကမှန်နေလို့ယူဆတယ်လို့ဆိုလို့ရှိဒီကဘာလောကကြီးဟာဒီဆက်ကြောလာလောကကြီးဟာအဆုံးရှိတာလည်းမဟုတ်ဘူးအဆုံးမရှိတာလည်းမဟုတ်ဘူး เอ่อถ้าဖြင့်ဘယ်လိုလဲဆိုတော့ဗာမုကိုမဟုတ်ဘူးဒီလိုတွေးတောစဉ်းစားပြီးတော့ယူရဲ့ဝါတာနေဝအတ္တအဆုံးရှိတာလည်းမဟုတ်ဘူးနာဏတ္တအဆုံးမရှိတာလည်းမဟုတ်ဘူး ဒီဝါရခုကြတော့ယောဂီပေါင်းတော်ကောင်းတို့တက်ကီဝါထလို့ခေါ်ရ ᱟ တယ်တက်ကီဝါထလို့ခေါ်ရ ᱟ တယ်အဲ့တော့မိတ်စာဒိဋ္ဌိဓိရေထုံနှဆင်လာအတိုင်းမှာပဲနဘာတိပုဂ္ဂိုလ်ကလည်းပဲလောကကြီးအဆုံးရှိတယ်ဒီလောကကြီးဟာလုံးနေအဲ့ဒီကဲတော့ယူဆ ᱟ တယ် သုသယုန်နေမှာဘူးဣဒမေဝသစ္စံမောကမဉ္ဇ။ငါယူတဲ့အယူသီးတာလည်းယဉ်မှန်တယ်။အချားတော့အယူတွေကမှားတယ်။မိမိယူထားတဲ့အယူကိုယ်ပဲတို့ဆွဲဆွဲမြဲမြဲတို့ကရှူကြတယ်။နဘာနေ့ပုဂ္ဂိုလ်ကလည်းဒီတိုင်းပဲ။သူ widetilde သမြ ဒီဆက်ကြဝဠာဤဟ e ူသောလောကကြီးဟာအဆုံမရှိဘူးတဲ့ဒီပုဂ္ဂိုလ်ကလည် ju, းပြတဲ့ဤတမေဝသစ္ဆံမောကငညာနပတိပုဂ္ဂိုလ်ရဲ့အယူဝါဒဟာမှားတယ်ငါယူတဲ့အယူဝါဒဒီတာလည်းယင်အမှန်ဆုံးမင်းသူ့အယူသူ့ဝါဒကိုသူကလည်းတဲ့ဆွဲဆွေးမြဲမြဲယူထားတယ် နဘာသုံးပုဂ္ဂိုလ်တဲ့ဒီစัจကြာဗောလာဤဟူသောလောကကြီးဟာတဲ့အဆုံရှိအချို့သောနေရီကအဆုံရှိတယ်အချို့သောနေရီကအဆုံမရှိဘူးတဲ့တတ္တိယမိစ္ဆာဒိဋ္ဌိပုဂ္ဂိုလ်ကလည်းဟဲ့နဘာတိပုဂ္ဂိုလ်ရေဝါရကလည်းမှားတယ်သူလိမ့်နေတာပဲ နဘာနှစ်ပုဂ္ဂိုလ်ရဲ့ဝါရကလည်းအမာတဲ့သူလဲလိမ့်နေတာပဲဣဓမေဝသစ္สานေငါယူတဲ့အယူတာတည်းရင်အမှန်ဆုံးပဲတဲ့သဒုဋ္ဌမိတ်္ဆာဒိဋ္ဌိပုဂ္ဂိုလ်ကလည်းဒီတိုင်းပဲဒီစัจจဝလာကြီးဟာအဆုံးရှိတယ်လုံးနေလို့ယူတဲ့ပုဂ္ဂိုလ်ရဲ့ဝါရကလည်းအမာပဲသူလဲလိမ့်နေတာ ဒီဆက်ကြဝဠာဤဟူသောလောကအဆုံးမရှိဘူးလို့ယူတဲ့အယူရဲ့ယူတဲ့အယူကလည်းမှားတယ်တူလဲလိမ့်နေတာပဲတဲ့နဘာသုံးပုဂ္ဂိုလ်ရဲ့အယူဝါဒကလည်းဤတဲ့မှားတယ်တူလဲလိမ့်နေတာပဲတဲ့ငါ့ရဲ့အယူငါ့ရဲ့ဝါဒဒီသာလည်းယအမှားဆုံးပဲ သာမိဿဒိဋ္ဌိတည်းရဲ့သဘောပါပဲ။ဒါကြောင့်လည်းပဲတေအမှန်အတိုင်းမတိသမြကာလပတ်လို့လောကကြီးတည်းဘာလို့နေကြပါတော့လူတွေကလည်းပဲငင်းခုံနေကြပါပဲ။衲တွေကလည်းတည်းငင်းခုံနေကြပါပဲတည်း။အမှန်အတရားကိုအမှန်တိုင်းမတိသမြကာလပတ်လို့ ဒီလောကကြီးဟာရင်းခုန်မှုတွေတည်းမဆုံနိုင်ဘူးတည်းမဆုံနိုင်ဘူးတည်းဣဒမေဝသံဘောဂမေညာတိဣရာမေဝဤငါယူဆသောอายุဝါဒတိတလည်းင်သံမှန်ကံမပါတို့၏ဧညာအခြားသောပုဂ္ဂိုလ်တို့ယူဆကြသောอายุဝါဒတိ มรคังอลักขวาฑะဖြစ်ပါလေတော့၏။ธารกรกมะบ้างตรอกองတို့။อัมมาอไดินมติยาติไอ้ตัวจอก.ลูรีย่อณัตติย่อเตญญะขုံญะล่ะเต.พ่อจีรุငงๆตรงก็เลยไปดาอติญญันเนเรเฉิงลูกเวပြောจาบาซุบ. အတိညာနေတဲ့အခြေအင်းနဲ့နိုင်ငံကြီးအရာလည်းပဲညင်းနေတာပဲခုံနေတာပဲလူမူကြီးအရာလည်းပဲညင်းနေတာပဲခုံနေတာပဲဇီဝဝကြီးအရာလည်းပဲတဲ့ညင်းနေခုံနေကြတာပဲနောက်ဆုံးစာတော်မပဲတဲ့သူကမှန်တယ်ငါကမှန်တယ်လို့ညင်းခုံနေကြတာပဲ တခါတည်းယဉ်တဲ့အခါဆိုလို့ရှိရင်နော်တခါရကမှာပေါင်းတော်ခေါင်းတို့မိမိကမှားနေမှန်သိပါလည်ရင်းတဲ့ခုအမျိုးမျိုးလှိပ်ပိတ္တကာလာမရရအောင်နဲ့ယဉ်တဲ့ပုံကူတွေရှိသေးတယ်ယဉ်တဲ့ပုံကူတွေရှိသေးတယ်အခုအသက်အရွယ်ရလာတဲ့အခါခြားတော့ဘုန်းကြီးတို့တာအမှန်တိုင်းပြောတာ ညင်းနဲ့ခုံတဲ့အလုပ်တွေသိမလုပ်တော့နိုင်ငံကြီးအရာလည်းညင်းနဲ့ခုံတဲ့အလုပ်တွေသိမလုပ်တော့စီဝါကြီးအရာလည်းတိတ်ညင်းနဲ့ခုံတဲ့အလုပ်တွေမလုပ်တော့လူမှုကြီးအရာလည်းညင်းခုံတဲ့အလုပ်တွေမလုပ်တော့အထူးအဖျင်းစားပီအရာလည်းပဲတိတ်ညင်းခုံတဲ့လုပ်တွေမလုပ်တော့ဘာကြောင့်လဲဆိုလို့ရှိရင်စားပီဆိုတာကလည်းပဲ တချမ်းရယုံစာမစုံအာကုန်တဲ့၍မမြင်တဲ့တချမ်းရယုံစာမစုံအာကုန်တဲ့၍မမြင်တဲ့ဒါကြောင့်ခေါင်းကြီးတို့စာကြည့်တဲ့အခါမှာတနိုင်တဲ့မြတ်တော့ကျမ်းစုံအောင်ကြည့်တယ်ကျမ်းစုံအောင်ကြည့်ရုံနဲ့မကဘူးကိုယ်တိုင်လည်းပြွီးတယ် တွေးတဲ့အခါမှလည်းဒီပฏิပ္ပတ္တိလို့ခေါ်တဲ့တရားရှုမှတ်မှုနဲ့ရတဲ့အသိတွေနဲ့လည်းရှင်းပြီးတော့တွေးတယ်တဲ့။ပရိယတ္တိဆိုတာကလည်းပဲတရားရက္ခမဖောင်းတော်ကောင်းတို့အချိန်အခါအပြည့်နဲ့ तू ကလည်းမှတ်နေတာပဲ။သို့သောဒီပရိယတ္တိရဲ့အမှန်တရားကို ปฏิปัตตบောมปาลุศียินแลเวอหมันอไตนาเลผู้อย่ามลั้วกูอุเรถ้าจองเตียนาปริยตบังตรอกองโตเรถ้าทิฏฐิเรอายุวาระตะขุกูอยู่ท้าได้ปกโกฤ่หม่ันตะเมยะหาเรทุกวาระก่หม่ันเนโกวาระก่หม่ันเนจางยินจาซะเมยเปยินจาซะเมยเป သာကူပါဠိတော်ကြတော့ဣဓမေဝသစ္စံမောကမဉ္စငါအယူသီးတာလည်းင်မှန်တယ်မင်းတို့အယူကမှားတယ်ဟောသာကူတက်ဖက်စုံးရောက်တယ်လို့ပြောရတယ်။အကူကြီးနော်တဂရကမဘောင်းတော်ကောင်းတော်ဘုန်းကြီးတို့သတ္တတဒိဋ္ဌိလေးမျိုးတို့ကိုလည်းဟောခဲ့တယ် ဤကိစ္စသတတ္တဒိဋ္ဌိတို့ကိုလည်းဟောခဲ့တယ်။အခုအန္တနန္တဒိဋ္ဌိ၄မျိုးတို့ကိုလည်းတဲ့ဟောခဲ့တယ်။ယနေ့ထိအောင်တဲ့ဟောခဲ့တဲ့ဒိဋ္ဌိတွေဆိုလို့ရှိရင်ဒီမိစ္ဆာဒိဋ္ဌိယူတဲ့ပုဂ္ဂိုလ်တွေဟာတာမပုဂ္ဂိုလ်တွေမဟုတ်ဘူး။နဗ္ဗတေ တာသနာဖကာလမှာသူတို့တရားအားထုတ်ကြတယ်တရားအားထုတ်တဲ့အခါမှာလေတဲ့မြတ်စွာဘုရားကဟောထားတယ်အာတပ္ပမနွာယပဋ္ဌာနာမနွာယအនុယောကမနွာယအရဝရိယဌာပိတကာလပြင်းပြင်းထန်ထန်ကိုသူတို့တရားအားထုတ်ကြတယ် ပရာဏမနှွာရတကယ်ကိုဝရိယထားပြီးတော့တရားအားထုတ်ကြရဲအမှုယောကမနှွာရဝရိယတရားတွေနဲ့အဖမ်းမအထက်ထက်ကိုသူတို့တရားအားထုတ်ကြရဲအပမာဌမနှွာရမလွတ်သောတတိတရားတွေနဲ့ကိုယ်တို့တရားအားထုတ်ကြရဲသာမမနာတိကာရမနှွာရ တမမံကံတော့အဖြစ်မနတိကာရံ ਨੇ နှလုံးတွင်းပြီးတော့လေတို့တရားအထုတ်ကြတယ်ဒီလိုတရားအထုတ်ကြသည်အတွက်ကြောင့်ဒီမိစ္ဆာဒိဋ္ဌိတွေဟာမိစ္ဆာဒိဋ္ဌိဖြစ်ပင်ဖြစ်냐တော့လေဥပ္ပ assara တမာဤလေတို့ရတယ်အာပနာတမာဤလေရတယ် ပထမဆံဒုတိယဆံတတိယဆံစတုထဆံဤလေးရယ်ပောဗေနိဝါသနုတတိအဘိညာဉ်ဤလေးရယ်ယင်းဤအန္တနန္တဝါရမှာဆိုလို့ရှိရင်တော့ဒိဗ္ဗစက္ခုအဘိညာဉ်ရရယ်ဒီလိုဈာန်အဘိညာဉ်ဤရပဲရညာတော့လဲပဲမိဆာဒိဋ္ဌိတော့ဖြစ်နေ ဘာဖြစ်လို့မိစ္ဆာဒိဋ္ဌိဖြစ်တယ်လဲဆိုလို့ရှိရင်တရားနာပြေတာပေါံတော်កောင်းတို့သူတို့ရဲ့တဏ္ဍမှာတဏှာ離လဲမကုံညာသည်တို့ဒိဋ္ဌိດີလဲပဲမကုံညာသည်တို့ဒါကြောင့်ဈာန်အဘိညာဉ်တော့ရတယ်ဒိဋ္ဌိနဲ့တဏှာရှိနေသည်လို့ရှိရင်လဲပဲ ပိသာဋိဋ <voor> ္ဌိကဖြစ်သွားထက်တာပဲဒီအန္တနာန္တဝရမှာဆိုလို့ရှိရင်ဒိဗ္ဗစကုအဘိချင်းရရတယ်ဟောသို့တောလေတဂရကမဘောင်းသူတော်ကောင်တို့ तू ရတဲ့ဒိဗ္ဗစကုဖိနေပြီးပြေစုံနေတာပေါ့ဘတိဘာကနမိတ်အာလောက alle ayang thi huto gatai namai yu de akha ya de akha ma sacha wala song thi athi tu ga mapwa mapwa nai khe wu mapwa nai khe thi atwa chang le tu ya de deivha sekku phain yin i ho ayong le ku be လောကရေတို့သူသတ်မှတ်လိုက်တယ်ဒီအယုံလေးကိုပဲလောကရေတို့သတ်မှတ်ပြီးတော့လောကကြီးဆုံးနေဟိလောကကြီးလုံးနေဟိတို့သူကယူလိုက်တာယူလိုက်တာเนาะယောဂီတို့ဒီနံပါတ်2ပုဂ္ဂိုလ်ကြတော့ကြိစေချဝလာဆုံးသည်အတိ သူကปัวเมียနိုင်တယ်เสจาวลา जी ท้องที่ปัวเมียနိုင်ธิด้วยจ้ะตู้จรอดิดีโลกา जी อ่ะอัศงก็ไม่ရှိဘူးอไพช้าก็ไม่ရှိဘူးดีอยู่อยู่ไล่တယ်แกนัมเบอร์3ปုတ်ก็จรออุทธมดอดิอถะอยะเนี่ยอောက်อยะก็จรอตัวส่ง အသည့်ထိလိုက်တယ်တိရိယံနဲ့ဘေးအယတ်တွေကိုကြာတော့သုံးတိထိမနိုင်ဒါကြောင့်အချို့သောအယတ်တွေကအဆုံးရှိတယ်အချို့သောအယတ်တွေကအဆုံးမရှိဘူးဒီလိုဖြစ်သွားတာကြီးဒါဖြစ်ရောကီဘောင်းတတော်ကောင်းတို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီး တရားတော်မြတ်ဒီကိုရနာဘူးယံတိတ်အရေးကြီးတယ်ညာစွာပဲရရှင်ကိုတော်မြတ်ကြီးဤတရားတော်မြတ်ဒီကိုရမနာရလို့ရှိတယ်အတမာရီရှိတဲ့ပုဂ္ဂိုလ်ခလေးရဲ့မိစ္ဆာဒိဋ္ဌိဖြစ်သွားတာပဲဖြစ်သွားတတ်တာပဲအဘိငငရတဲ့ပုဂ္ဂိုလ်ကြီးလေးရဲ့မိစ္ဆာဒိဋ္ဌိတွေဖြစ်သွားတတ်တာပဲ သို့တော်လည်းပဲတဲ့ကိုကမိစ္ဆာဒိဋ္ฐิမိစ္ဆာဒိဋ္ฐิမိစ္ဆာဒိဋ္ฐิပုဂ္ဂိုလ်นี่มุตมาริไม่ชีผู้รตัวไม่เปญเนี่ยอเวญญ์ไม่อยากผู้รตัวไม่เปญเนี่ยမိစ္ဆာဒိဋ္ฐิပုဂ္ဂိုလ်ဖြစ်เป็นผิญญาดตော်แล้วเปดูเตย่าจิญญ์เนาะดูตมาริยามาเปตมาริยะรู้ชื่ออเวญญ์สรเอาเลยยามาเป ဟိုအိန္ဒိယနိုင်ငံကသာတူကြီးတွေကြည်ပေါ့သူတို့လဲပဲသူတို့ရေသမာဓိအာရျောစွာသူတို့ရေဇံအဘိညာအာရျောစွာဟောတကုအဋ္ဌိပတ္တိတော့ရှိနေကြတာပဲတချို့များကောင်းငင်ပြနိုင်နေတချို့များရေးပြင်းပေါ်မှာလျှောက်နိုင်နေ တချို့များတဲ့ဒီအရကနေပြီးတကလားဟိုးအရက်လက်ဖျောက်တစ်ချက်တီးချိန်မှာရောက်အောင်သွားနိုင်တယ်တချို့ဒီဝေကံကနေပြီးတော့ဟိုးဝေကံလည်သင်းမောစီးစရာမလိုပဲနေရောက်သွားနိုင်တယ်အဲဒီကဲတော့ဇံအပင်ကြီးနေရပင်ရညာတော့လဲပဲမိဿာဒိဋ္ဌိမဖြစ်နိုင်ဘူးလားမိ ဖြစ်နိုင်တယ်တဲ့ညစွာဘုရားရှင်ကိုရောမြာကြီးဟောတဲ့တရားတော်ညတ်တွေကိုမှနာဖို့ဆိုရင်ဖြစ်နိုင်တယ်ဖြစ်နိုင်တယ်ဘုံကြီးတို့မြန်မာလူမျိုးတွေเนาะတချို့ကဟာကောင်းငွေပြန်နိုင်လို့ရှိရင်ရဟနာဖြစ်တယ်လို့ထင်ကြတယ်မြေကြီးတွေကိုဝင်ทัวနိုင်ရင် သာယဟနာဖြစ်တယ်လို့ထင်ကြတယ်တချို့အရင်ဘဝ ड़ी ပြောနိုင်အရင်ဘဝ ड़ी ပြောနိုင်အရင်ဘဝ ड़ी တိဘရင်ဘဝ ड़ी တိဒီလိုတိတဲ့ပုံကူ ड़ी သလိုရှိရင်လေဒီကဲတရားဒုတရားမြရတဲ့ပုံကူရေလို့ထင်ကြတယ်အေးတရားဒုတရားမြမရဘုရားတို့မေ့ရင်တော့ရတယ်သို့တော်တဲ့ อริยะปกโกတော့မဟုတ်သေးဘူးတဲ့ဒါဘုန်းကြီးညာဒီကနေ့အန္တနန္တဝါရမှာခြောက်ပြောစေရ Né တယ် Né ပြီအတွက်ကြောင့်လေထဂารကမတွေကိုဘုသူတပိုင်ဆင်ရတွေဒီပြောပေးတာခေဒါဖြစ်ရင်ယောဂီဘုံတော်ကောင်းတို့ဇာအဘိညာယပင်ညာတော်လဲပဲမိဆာဒိဋ္ဌိမဖြစ်နိုင်ဘူးလားဖြစ်နိုင်တယ် ထိုင်နိုင်နေတည်း။ဈာအဘိ ञ्ञ မရပေမယ်လို့။နောက်ဆုံးတမာရိတောင်းမှမရပေမယ်လို့။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောတဲ့တရားတော်မြတ်ဒီကိုနာမဲ။တကဲ့ပရိယတ္တိနဲ့လည်းပြည့်စုံပရိပတ္တိနဲ့လည်းပြည့်စုံတော်မူတဲ့သံဃာတော်ရှင်မြတ်ကြီးရဲ့ဒိဋ္ဌိမြုတ်တရားဒီကိုလည်းနာမဲသလိုရှိ။အဲ့ဒီပုဂ္ဂိုလ်တွေဟာအဲ့ ထီဆင်ကြနိုင်တယ်ဒီလိုဒိဋ္ဌိဆင်ကြတဲ့ပုံစံတွေဟာတရားအထုတ်လို့ရှိရယ်အဘိင္မယျရင်တောင်မပဲသောတာပန်လည်းဖြစ်နိုင်တယ်တဂရဂံလည်းဖြစ်နိုင်တယ်အနာဂံလည်းဖြစ်နိုင်တယ်ယဟနာလည်းဖြစ်နိုင်တယ်အဲ့ဒီကဲသို့ရယ်သောတာပန်တဂရဂံအနာဂံယဟနာပုဂ္ဂိုလ်မျိုး ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်리고ကျတော့ဒုက္ขวิปัตตะကယဟနာလို့ခေါ်ရတယ်။ဈာအဘိညာဉ်တော့မရဘူး။သို့တော်လည်းပဲတေ။တောတာဘာဖြစ်သွားတယ်?တဂရကံဖြစ်သွားတယ်?အနာကံဖြစ်သွားတယ်?ယဟနာဖြစ်သွားတယ်။အဲ့တော့ယောဂီအပေါင်းတော်ခေါင်းတို့ညက်ယောဂီအပေါင်းတော်ခေါင်းတို့အနေနဲ့ဈာအဘိညာဉ်ကိုတံဖို့ထားမလား။ဓမ္မမဟုတ် အရိယာအဖြစ်ကိုတံမှုထားမလားစဉ်းစား။ဈာအဘိညာဉ်ကတော့စောစောကပြုတ်ကြတဲ့အတိုင်းမယ်နော်ယောဂီတို့သာသနာပကာလမှာနေရနိုင်တယ်။ညာလေးညာခြားတာပဲ။သာသနာပကာလမှာဒီဈာအဘိညာဉ်တွေရသွားတိအတွက်ချက်ဒီပုဂ္ဂိုလ်တွေဟာတဲ့မိစ္ဆာဒိဋ္ဌိတွေလေးတဲ့အရာဖြစ်သွားကြတာပဲ။ သာတ္တကာယဒိဋ္ဌိကိုမပယ်နိုင်သည့်အတွက်ကြောင့်အချို့သောဇံအပိ ññ ေရတဲ့ပုဂ္ဂိုလ်တွေကသတ္တတ္တဒိဋ္ဌိတွေဖြစ်ကုန်ကြတယ်အချို့ကเอกသံသတ္တတ္တဒိဋ္ဌိတွေဖြစ်ကုန်ကြတယ်အချို့ကအန္တအနန္တဒိဋ္ဌိတွေဖြစ်ကုန်ကြတယ်အေးဒါကြောင့်ယောဂီပေါင်းတော်ကောင်တို့ဇံအပိ ññ ေနေကိုအထင်မှားကြည်ပါနဲ့ ကျရရေမကောင်းဘူးလားမရရင်ကောင်းတယ်ရလည်းရင်ကောင်းမင်ကောင်းကြတော့လဲပေးဒီဈာန်အဘိညာဉ်နဲ့မချိနှပ်ဖဲနဲ့တမာတိကိုအခြေခံထားပြီးတော့ဝိပဿနာရှုမှတ်ပါတဲ့ဝိပဿနာရှုမှတ်ရမယ်တာကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးက သောဧဝံသမ ாஹ ိတေစိတ်တေပရိတုတ်တိပရိယောဓာတေအနင်ခတိဝိကတုပက္ခိတိမုတ္တဘူးတေကမ္မဏီယေတိတေအာန္ဏ္စာပတေဓမ္မာရိရပြီဆိုလို့ရှိရင်ချက်တာတို့ဝိပဿနာညာယစိတ်တံဖိနိရတိဝိပဿနာညာဖြစ်ဖို့ရံအတွဲ ဖြစ်ပ oh, <mel> <ça> ြီးပ <m ig ur agit> <mon> um ြည့်တဲ့တရားတွေပါလားလို့နှလုံးအတွင်းလာဟိတဲ။အောရုတ်တရားတွေကလည်းဖြစ်ပြီးတော့ပြည့်တဲ့နန္တရားတွေကလည်းဖြစ်ပြီးတော့ပြည့်တဲ့ရုတ်တရားတွေကလည်းဖြစ်ပြီးတော့ပြည့်တဲ့နန္တရားတွေကလည်းဖြစ်ပြီးတော့ပြည့်တယ်။ညုံ့နဲ့နံပါတရင်ရှိပါလား။ဒီညုံ့နဲ့ဒီနံတို့ကလည်းအကြောင်းအကြောင်းဖြစ်တဲ့အကျိုးတရားတွေပါလား။ အကြ children, ောင်းကြောင့်ဖြစ်ပေါ်လာတဲ့ဒီအကျိုးရုံနဲ့နံတို့ဟာဖြစ်ပြဒုက္ခသစ္စာတွေပါလားဒါကြောင့်ဘုန်းကြီးရလူရင်းလေးအချင်းချုပ်ပြီးကြဲ့တယ်အကြောင်းအကျိုးရုံနဲ့နံဖြစ်ပြဒုက္ခသစ္စာအကြောင်းအကျိုးရုံနဲ့နံဖြစ်ပြဒုက္ခသစ္စာ ဈာအဘိဉ no <itan> ္စတော့မိမိမှာမရဘူးဈာအဘိဉ္စမရပြီမယ်လို့ယောဂီပေါတ္တရောကောင်းတို့အကြောင်းတရားတို့ကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေပါလားလို့သိရင်ဝိသိကိစ္စဆင်ခြယ်သွားတယ်အကြောင်းတရားတို့ကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေကလည်းရုံနဲ့နားမလားသိရင်တက္ကာယဒိဋ္ဌိဆင်ခြယ်သွားတယ် ဒီ यौ နဲ့ဒီนางကလေမမြဲတဲ့อนิจจตยาริบาลาမမြဲတဲ့อนิจจตยาริบาลาชินแยတဲ့ทุกข์ริบาลาชินแยတဲ့ทุกข์ริบาลาผ่องเปลี่ยนตัดတဲ့ตบอตยาริบาลาโหลตี้ค้านแน่เม้เดหลูเทนเตตตะดทิฐิเลสินเช่ตัวอะ အချို့သောတတ္တဝါတွေကမြဲတယ်အချို့သောတတ္တဝါတွေကမမြဲဘူးလို့ထင်တဲ့ဧကစ္ဆန်တတ္တတဒိဋ္ဌိတွေဆင်းသွားတယ်။အချို့သောသင်္ခါရတရားတွေကမြဲတယ်အချို့သောသင်္ခါရတရားတွေကမမြဲဘူးဆိုတဲ့ဧကစ္ဆန်တတ္တတဒိဋ္ဌိတွေလည်းဆင်းသေးဆင့်ကျက်သွားတယ်။ဒီလောကကြီးအဆုံးရှိတဲ့အဆုံးမရှိဘူးညင်းစေရမလို့တော့ ယုံနဲ့နဖြစ်ပြီးပြတဲ့ဒုက္ခသစ္စာတွေပဲလို့သိသွားလို့ရှိရင်ဉာဏ်ချင်းခုញင်းရှိတော့အဲဒီခေတ်ဒီကနေ့ယောဂီပွန်တော်ကောင်းတို့မြန်မာနိုင်ငံမှာဖြစ်နေတယ်ကိုဗစ်တေလည်းဖြစ်နေတယ်မျိုးစုံမှုဖြစ်နေတယ်ဒီလိုဖြစ်တဲ့အခါမှာအချို့သောပုံကိုယ်တွေကညဉ့်ညံ့ခုံညံ့ညည်းခုန်နေကြတယ် ဖုန် doen, းက so so, ြီးတို့မငင်းဘာဖြစ်လို့မငင်းတာလဲအကြောင်းအကျောင်းဖြစ်ပေါ်လာတဲ့အကျိုးတရားတို့ဖုန်းကြီးတို့သိနေတယ်ဒီအကြောင်းအကျောင်းဖြစ်ပေါ်လာတဲ့အကျိုးတရားတွေကလည်းဖြစ်ပြီးရင်ပြတ်သွားမှာပဲဖြစ်ပြီးရင်ပြတ်သွားမှာပဲဘာကြောင့်လဲရုပ်တရားနဲ့တဏှာတွေပဲ ဒီဖြစ်ပြီးလ يه ပြက်သွားမယ်ရုပ်နဲ့နာ ण्या နောက်ဆုံးတော့ဒုက္ခသစ္စာမှာလာဆုံးကြမယ်တဲ့ကိုเวယောဂါဖြစ်လည်းပဲဒုက္ခသစ္စာမှာလာဆုံးမှာ ਆ ပဲကိုเวယောဂါမဖြစ်လည်းပဲဒုက္ခသစ္စာမှာလာဆုံးမှာ ਆ ပဲရှုံးတဲ့ပုဂ္ဂိုလ်တွေဒုက္ခသစ္စာမှာလာဆုံးမှာ ਆ ပဲနိုင်တဲ့ပုဂ္ဂိုလ်တွေဒုက္ခသစ္စာမှာလာဆုံးကြမှာပဲတဲ့ အာဟုယောဂီပုံတော်ကောင်တို့မြတ်စွာဘုရားဟောတဲ့တရားလေးကိုလူရင်းချုပ်ပြီးတော့တိတယ်လို့ပြောရတယ်။ဒီအတိဟာဆန်ရတာတည်းလေတန်ဖို့ရှိတယ်။အဘိညာဉ်တကုကြီးရှုမိုးပြန်နိုင်တာလေတန်ဖို့ရှိပါလေ။အကြောင်းအကျိုးရှင်းနေတာဖြစ်ပြေဒုက္ခတစ္စ ရှိပြက်ကဒုက္ခသစ္စာတိရဉဏ်ကမကသစ္စာတိရဉဏ်မကသစ္စာလေး keting သွားပြီဆိုလို့ရှိရင်တဏှာတွေတည်သွားတယ်ဒိဋ္ဌိတွေတည်သွားတယ်တဏှာဒိဋ္ဌိတွေမရှိတော့ဘူးဆိုလို့ရှိရင်ယောဂီတို့မိမိရဲ့ဘဝမှာခြင်းချမှုတွေရသွားပြီတဲ့ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးက မေ <may> ္สาဒိဋ္ဌိဝါဒခေါ ado, ်ပိတယ်ခေ ve, ahan, ါ်ပိတယ်ယင်ဘာနဲ့အဆုံးသတ်တယ်တေဟိတံဘိခဝေတထာဂတောပဇ oh, ာနာတိတေဘိခဝေယဟံတော်မြတ်အိုချက်သားတို့တထာဂတောငါဖျားသည်တေဟိတံထိုမေ္สาဒိဋ္ဌိအပေါင်းကိုဇာနာတိတိတယ်တင်စတထာဂတောပဇာနာတိ အဲ့ဒီမိစ္ဆာဒိဋ္ဌိတွေကိုပိုင်းပိုင်းနိုင်နိုင် widetilde တကယ်တို့ထိုမိစ္ဆာဒိဋ္ဌိတွေမြင့်မြတ်တဲ့တီလာပိုင်းဆံရီတွေကိုလည်းငါသိတယ်။တမာရီပိုင်းဆံရီတွေကိုလည်းငါသိတယ်။တဘေညုဋ်ညာတော်ကြီးဖြင့်တရားအလုံးတို့ကိုလည်းငါသိတယ်။ဒီလိုသိပင်သိညာတော်လည်းပဲတဲ့။ ฆาเยอติโกตนนาเนไม่ต้องตัดผูได้มานะเนี่ยไม่ต้องตัดผูได้ดุฐิเนี่ยไม่ต้องตัดผูได้เนาะดกะระกะมานี่บังนี้อิญน้องก็รอดีอไผนี้โกตัวอจินชုံเล่เบ่่่นๆตัวล่ะบาผิดโหลเลยชีใบดุฐิฤดีอาจารย์นี้ก็เปลาะเสียญาฤกาเมียะลงหมดทีหนอปังจะรออจินชုံๆไปตัวล่ะ ဒီကနေ့အကြေချဲ့ပေးရမှာသလိုရှိတယ်သန်သဗိခဝေတထာဂတောပစနာတိဟောယဟတောမြာအူချေသားတို့တဲ့အဲတယိရန်ဗိခဝေတထာဂတောပစနာတိယဟတောမြာအူချေသားတို့ငါဖျားသည်မိစ္ဆာဒိဋ္ဌိ၏ကိုတည်တယ်တလူသိတာတော့အေယံဤကဲ့သို့သောအချင်းအရာအားဖြင့် ဟေ့တားတဏမာနဒိဋ္ဌိတွေเนี่ยသူယူทาကြเลยတေเอယောဤ게도도အချင်းအရာအပြင်ปรมาัตถะတဏမာနဒိဋ္ဌိတွေเนี่ยမှ้าโตအပြင်ต้องตัดကြเลยတာไภษัชဒိဋ္ဌိပုဂ္ဂိုလ်တွေရဲ့တဏမာနဒိဋ္ဌိတို့ဖြင့်အယူဝါဒတွေကိုယူနေကြပါဘော ဧဝံကဒီကဧဝအဗိတံပရာယတဲ့ဒီလိုမိစ္ဆာဒိဋ္ဌိတွေကိုရိရှုပြီးတော့ဒီမိစ္ဆာဒိဋ္ဌိတွေကိုမစုံမဲနဲ့တီးသွားကြလို့ရှိရင်လဲမကောင်းနေဘဝသည်တို့တာရင်ရောက်လိုက်မယ်ဒါကိုလဲငါတီးတယ်ဒီတဲ့လဲငါပူတီးတယ်ဒီတဲ့ပူတီးတယ်ဆိုတာက ဒီမိစ္ဆာဒိဋ္ဌိတရားတွေထက်မြင့်မြတ်တယ်။သီလာဘိုင်းဆိုင်ရာတွေကိုလည်းငါဖျားသိတယ်။သမာရိဘိုင်းဆိုင်ရာတွေကိုလည်းငါသိတယ်။တာဝေညုတ^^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 ^ အဲ့အမြဲတမ်းမရဲ့ကြီးတယ်တချို့ကကိုတိဒါဠိနည်းနည်းအဲ့ဒီအတိအပေါ်မှာတဏှာနဲ့ကြွာလုံးထုတ်ပဲမာနနဲ့ကိုကိုကိုအထင်ကြီးတယ်ဒိဋ္ဌိငာမှုတိဒါငာမှုတိဒါဆိုပြီးတော့ဒိဋ္ဌိနဲ့တုံးတတ်တယ်ဒိဋ္ဌိနဲ့တုံးတတ်တယ်နော်တက္ကရကမှာပေါင်းသွားတော့ကောင်းတယ်ဘုန်းကြီးတို့ ဒီအချားတော်တရားဟောတဲ့ဖုန်ကြီးတွေပါလို့ရှိရင်ဖုန်ကြီးတို့ကမဟုတ်သူတို့ဟောတဲ့တရားတွေကိုနားတယ်။မမကန်ကန်ဟောနိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။တချို့ကြတော့လွယ်လွယ်မှားမှလည်းဟောသေးတယ်။ဒါကသူတို့ကကြွားလုံးထုတ်တဲ့ပုဂ္ဂိုလ်တွေလည်းရဲ့ရှိသေးတယ်။အေးဒါကြောင့်ငရကကမဘုန်းတော်ကောင်းတို့မြတ်စွာဘုရားကြတော့တည်တယ်။ အဲ့ဒီအသည့်ကိုတဏမာနဒိဋ္ဌိတွေနဲ့မသုံးတတ်တဲ့အဲ့အတွက်၆ငါဖျားပိစုတ်ပံကာလာမှာငိမ့်ချန်နေတဲ့ငိမ့်ချန်နေတဲ့ယောဂီပုံတော်အောက်လောဓာန်လိအတုယူခြားဆံပါတဲ့နော်မိမိမှာရှိတဲ့အသည့်လေးကိုတဏမာနဒိဋ္ဌိတွေနဲ့မသုံးတတ်နေမိမိမှာရှိတဲ့အသည့် တဏမာနနဲ့တဏမာနဒိဋ္ဌိနဲ့သုံးတတ်ရင်မိမိမငြိမ့်ချဘူးတဏမာနဒိဋ္ဌိနဲ့မသုံးတတ်ရင်ငြိမ့်ချနေတယ်ကဲဘာကြောင်မြတ်စွာဘုရားကတဏမာနဒိဋ္ဌိမရှိတော့တာနဲ့အဲဒီခါကျမှမြတ်စွာဘုရားကဝေရဏာနတမှုတည်းရင်စချက်တာတို့ဝေရဏာရဲ့ဖြချင်းတရားကိုလည်းငါသိတယ် ဝေရဏရဲ့ပြည့်ချင်းတရားကိုလည်းငါသိတယ်ဝေရဏနဲ့ပတ်သက်ပြီးတာယာမှုဒုက္ခဒေါမနတ္တတွေကိုလည်းငါသိတယ်ဝေရဏဣအနေစသဘောဒုက္ခသဘောဝိပရိနာမဓမ္မသဘောတွေကိုလည်းငါသိတယ်ဝေရဏထွက်မြောက်ရာနိဗ္ဗာန်ကိုလည်းငါသိတယ်တချီနော်ယောဂီဘုန်းတော်ကောင်တို့ သဒ္ဒဝါဒီဘာကြောင့်မငြင်းချမ်းရတဲ့လဲတဏမာနဒိဋ္ဌိတွေကြောင့်အဲဒီတဏမာနဒိဋ္ဌိတွေဘာကြောင့်ဖြစ်ကြတဲ့လဲဝေဒနာရဲ့ဖြည့်ခြင်းသဘောကိုသူတို့မသိလို့ဝေဒနာရဲ့ပြည့်ခြင်းကိုသူတို့မသိလို့ဝေဒနာနဲ့ပတ်သက်တဲ့ချမ်းသာမှုဝမ်းမြောက်ဆေရာတွေကိုလည်းသူတို့မသိလို့ဝေဒနာရဲ့ အနေစမမြင်ခြင်းတဘောဒုက္ခဆင်းရဲခြင်းတဘောဝိပရိနာမဓမ္မဖောက်ပြန်ခြင်းတဘောတရားတွေကိုလည်းသူတို့မသိလို့နောက်ဆုံးဝေဒနာရဲ့ထွက်မြောက်ရယ်နိဗ္ဗာန်ကိုလည်းမသိလို့မြတ်စွာဘုရားခြောက်အာလုံးတိထွားပြီဝေဒနာရဲ့တဘောတဘာဝတရားတွေကိုပိုင်းပိုင်းနိုင်နိုင်တိထွားသည်အတွက်ချက်ငါဘုရားဟာလေဘာကိုမှမဆွဲလာတော့ဦးလေ မဆွေလန်တော့သည့်အတွက်ကြောင့်ငါဖရသည်တည်းကိလေသာတရားတွေမှလည်းလုံးျောက်သွားပြီတင်္ခါရတရားတွေမှလည်းလုံးျောက်သွားပြီအေးဒါကြောင့်တဂရကမှာပေါတ်တော်ကောင်းတို့ဒီကနေ့အန္တဏ္ဍဋဒိဋ္ဌိ၄မျိုးစကြဝဠာရိဟုသောလောကကြီးအဆုံးရှိတဲ့လုံးနေလို့ယူတဲ့ဒိဋ္ဌိကတစ်မျိုး စေကြာဝလာรีหุตောဒီโลกကြီးအဆုံးအပိုင်းချမရှိဘူးလို့ယူတဲ့ဒိဋ္ဌိကတစ်မျိုးအချုပ်အရည်ထေသတွေမှာအဆုံးရှိတယ်အချုပ်အရည်ထေသတွေမှာအဆုံးမရှိဘူးလို့ယူတဲ့ဒိဋ္ဌိကတစ်မျိုးအဆုံးရှိသည်လीမဟုတ်အဆုံးမရှိသည်လीမဟုတ်ဒီလိုယူတဲ့အယူဝါဒကလည်းတစ်မျိုးပါတည်းဒါကိုအန္တနန္တဒိဋ္ဌိ လေမျိုးလိုขอได้อีโกกายะตะหลำญะนายณวะนัญยุผิยွေชุ่ยอินัญยุนะบะอลุถ้าหุยอีกาเล็บยาอีกางาติอีมาสีวะอีอัตตะคุญญญบะบวยามะศีบาติ ခန္ဓာနှောင်ယုတ်မြှာပါတကနှောင်ယုတ်နှစ်ပါဤတရားလေศีလျာကာလမတိထပဲခဏဖြစ်လေခဏပြည့်ဤဖြစ်ပြနှစ်တန်းနှိပ်ဆက်တန်းဖြင့်ဒယံမစဲလွန်ဆင်းရဲ့ဤခိုင်မြဲကြောမာနှက်မပမှုပညာစက်ခုညှောထောက်ရှုလျင် ดูกသောวาอนิจจังเนดุขขะอนัตตามังละสวาอิงางองค์สางไล่ปยาหุบาตะคุมะมะสิจะติดุขขะตะเตบาตะกาทาตุทาตุทาตุ သူ့ရန်ထားကြတော့အလူရှင်များဆိုင်င်းကိုကျညာပေးပါမယ်အလူဒါယကာကြီးဥခင်မောင်းဝင်အလူအမကြီးတော်ရင်ရင်ထွေသမိမဝင်းထက်ထက်ကျော်မြေးရင်မောင်းစွမ်းထက်အောင်မိသားစုအပေါင်းတော်တော်ကောင်းတို့ကယဟန္ဒါယကာကြီးဖြစ်တော့ဥခင်မောင်းဝင်၏ 23ရက်ဤတ <rium> ွင်ကြာရောက်မိ86နှစ်ပြည့်မွေးနေ့အလှူတော်အားဖြင့်အွန်လိုင်းတရားဆခံပွဲအတွက်တတိယ၃တောင်ကြလူဒန်းထားကြပါတယ်။ဘုန်းကြီးတို့ရဲ့သိခါထယဟန်တကာရာအာမရီဖြစ်ပါတယ်။လွန်လီခဲ့တော့နှစ်နှစ်အခါကွယ်လွန်အိဋ္ဌဆရောက်ခဲ့တော့ ဒေါက်တာကောင်းငင်ဆိုသည့်ဖြစ်လျာဘဝဘုံဌာနတို့မှတာထုတ်ขอ၍လူနိဗ္ဗာန်တုံးတန်သောချမ်းသာတို့ကိုရာရှိဆန်းဆန်းနိုင်ပါစီခြင်းအကျိုးငှာကြံရစ်ကြတော့မောင်နှမများကရှရာတော်ဖရာအားဓမ္မကူစာအွန်လိုင်းတရားဆခမ်းပွဲအတွေ့တဲ့3500ကျ ယနေ့ဤစွာဘောစဉ်အစရှိတိတုကိုဆက်ကလူဒန်းထားကြပါလေဥညော့မောင်စံဒေါ်ထိတ်တင်သုတာကိုသက်မောင်စံမနှင်းဤဝင်းမိသားစုအပေါင်းသတော်ကောင်းဒုက္ခလေဝါစုသင်္ကန်းတစ်စုံနှင့်ဓမ္မပူဇာ၃၃ကျက် อู้อ๋องแยกไขดอตันตันทีตามองก้องตะทองมีตาสุพะห้ามอยู่เน่หมาเลออนไลน์เตียสะคันธรรมปูชาเอาด้วย5ตองเจตุกุเสกหลุดันทาจะได้ลาซิน10เยนฎัย နေသွားဟင်းတို့ကိုဆက်ကလှူဒန်းထားကြတယ်အလူရှင်များကတော့ဒုံမူမြင့်စုနေစင်သွားကြိုက်များကိုလှူဒန်းထားကြတော့အလူရှင်များကတော့ဥဝင်းနိုင်ထောကြောကြောမိသားစုတို့ကဆက်ကလှူဒန်းထားကြပါတယ်ကေဥစွာပထမ เมตตาภาวนาปွားมาย์ปี้ตวามဖြစ်ပါれอลุศีญ냐ဖြစ်ကြกုံသောอู้เวน乃ดอจ่อจ่อมีตาสุอะปองดอโมญญ์สุมีตาสุอะปองอู้เขมมองเวนดอยิงยิงทวีနှင်ตะมีมะเวนแท้ๆจ่อ ညီညီဖြစ်သူမောင်စွမ်းထက်အောင်မိသားစုအပေါင်းဦးညောင်မောင်စံတော်ထိုက်တင်စုဒါကိုသက်မောင်စံမနှင်းဤဝင်မိသားစုဦးအောင်မြတ်ခိုင်တော်တန်တန်တီ သာမောင်ကောင်းတထမိသားစုများနှင့်ဆွေမျိုးမအကျိုးဆောင်များဖြစ်ကြရယ်ဦးမြင့်ကြည်ဦးတော်လက်လက်ဝင်မိသားစုများတို့များဂျူးနှင့်မိသားစုများအားလုံးအားလုံးသောတရားနာပရိဟိတအပေါင်းတို့ရောကောင်းတို့သည်ကိုယ်စိတ်နှစ်ဖြာချမ်းသာပါစေ ကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေ။ဘေးရန်ခတ်တိန်ကင်းခြင်းကြပါစေ။ချောင်ကြခတ်တိန်ကင်းခြင်းကြပါစေ။ပူပါမှုခတ်တိန်ချုပ်ငြိမ်းကြပါစေ။စည်းဝါဥစ္စာအဖျားပြတို့တက်ကြပါစေ။ကိုဘိယောခာတို့မှလောကင်ပြောက်ကင်းချမ်းသာကြ၍ ဤဘဝဤခန္ဓာမစွန်မီမ uh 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 ေညာဖူညာတို့ဖြင့်နိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေ။အာလုံလိုက်ဆူကြရအောင်။ဤမာယာဓမ္မာနုဓမ္မပฏิပတ္တိယဘုဒ္ဓံပူဇီမိ ဤမာယာဓမ္မ ानु ဓမ္မပฏิပတ္တိယာဓမ္မ ानु ဓမ္မပฏิပတ္တိယာဓမ္မံပုစိမိဤမာယာဓမ္မ ानु ဓမ္မပฏิပတ္တိယာဓမ္မ ानु ဓမ္မပฏิပတ္တိယာတံကံပုစိမိယေနိယခုပြုလောရသော ကိုယ်တော်ကစေရနာတုကြောင့်ဖယားတပိတော့တို့သည်신เยခတိ촘ငိญ야အမမြရနိဗ္ဗံကိုလယင်မြစွာမြမယူရာပါလိုကုန်ဤဆင်ဖယား ပြုပြုตะเมียกุโตกันศีรณาตุอิอภุภาคะโกอมิอภาชยาตมะวสถายุอาลงตตัตวะเวเนยาทุอาลกังงเยตะเนน ယမမင်းအား၎င်းနတ်တို့တည်းနှင်းတခြားမင်းအား၎င်းရှင်မိတ္တနှင်းခစိုးရာမင်းတို့အား၎င်း၀ထုအဖျင်းလွန်လီကဲ့တော်နနစ်ခန့်ကခွေလောအရိษ္စရောက်ခဲ့တော် ဒေါတာကောင်းငင်ဆိုးအား၎င်းအမြာအမြာဘီဝီငှပါကုန်၏အမြာရကြွေလူနိဗ္ဗာန်ဒုံတန်တော်ခြံသာတို့ကိုရှားရှိဆန်းစားနိုင်ကြသည် ခြေကြပါစေတော့ကုဒ္ဒအမြအမြအမြရှုတော်မူကြပါကုန်လောဒါတုဒါတုဒါတုကုဒ္ဒအမြအမြအမြ siêu đô mu Gia ba công lô ta du ta du ta du Cứu đô em nhã em nhã em nhã siêu đô mu cha ba công lô ta đưa ta to...